ကျွန်တော်ကတော့အသစ်တွေကိုအကြီးကျယ်ရောဒီလိုလက်ကားပတ်တွေလုတ်ပြီးတော့အလေးတို့ဘောတော့အသစ်တွေကိုအကြီးကျယ်ရောဒီလိုလက်တွဲပြီးခုတ်ပြီးအတွက်လဲပေါင်းစုံကျေးဇူးတင်တယ်အရင်လဲစိတ်လုံရှားပါတယ်ဟုတ်ကဲ့လေနော်အဲ့ဒါကိုပရက်စ်ရိုးပြမယ်ဆိုတော့အမတင်တယ်ပဲအပိုင်းပြမှာလဲဘယ်လိုအဲ့ဒါဘယ်နေရာမှာဖြတ်လိုက်မှာလဲစိတ်ဝင်စားကျွန်တော်ကတော့ဒါကိုမရဆောက်ပြီးတော့ဆောင်တော့
အမအတင်ပြရတခါအမကစကားပြောရင်တုတ်ဦးတယ်တုတ်ရဒီလိုအေးဆေးပဲဘောင်းလမပြင်ပါပဲဆိုအဲ့ဒါတော့မှတ်တရပဲပေါ့အတင်ပြပါအဒီမှာတော့အမဒီဟိုဆရာဝန်မပေါ့နော်ဆရာဝန်မနောက်တော့မောင်ရမ်းချစ်တယ်အဲ့လိုဟိုနောက်တော့လူစိုးကောင်းလေးနဲ့ရမ်းချစ်မိသွားပါပေါ့အဲ့ဒါအမနိုင်မဲ့လေနော်ဟိုအချစ်မှာကြတော့ဟိုစီးရေပေါင်းနေပါမှမရှိဘူးချစ်မိသွားရင်ဟိုချစ်ကိုချစ်မိသွား အဲ့လေးကရိုက်တာတော့မအီတောင်းတဲ့သမီးကတငယ်ချင်းပေါ့တငယ်ချင်းတွေအထက်မှာကျတော့အရန်ချစ်ကြတယ်ပြီးလို့ရှိရင်မနဲ့တင်းဆောင်ရတယ်ပြောတယ်တခါကျရင်တောက်တော့ကြောက်တယ်နှိမ့်တော့ပြောသူတွေပဲတုံးနေရဘုရားမနေ့ဆိုဘာပြောလို့ပြောမှမသိဘူးအဲ့လိုမျိုးလေးပေါ့အဲအချက်ကတချို့ဟိုဘယ်လိုပဲဒါကျွန်တော်မှဆိုရင်သူကစွန့်လွတ်ပြီးတော့ချစ်တဲ့ပုံစံပေါ့ကျွန်တော်ကကြတော့လေအာရယူပြီးတော့ချစ်တယ
machine machine on a whole amata whole blue gum and dry down on a right down machine machine to young look there, choose are it. Hanley, I dime, Muame cinema to found on chair to look there to the girl move on or not to Yan choose are like we had the job. A dilu put a miracle, but I did declare a common choose are here one day or not. Ma, night in the Tora today, change is rushing. Did I say you were daughter and a home? แต่เลบาลิชูบ่เนาะไอ้หลูยินอนาลงนี่ไปคงเว้ยสุบิมาเอ้ามาอ๋อไอ้หลูลงมาเว้ยสออม่าไอ้หลูเต็มญาไปเลยผู้ชินอม่าเนี่ยจุซองอ่ะยังเปาะจ๋าได้ก่อนเนี่ยยังเนี่ยสึกแท้นตาเลยอม่าคันนี้ตั้วขอไปตะเดคันนี้งูไม่เฉิงญาเลยอม่ายังส่องเลยผู้ชินยังวนเลยดอกอ่ะอม่ากูส่องอยู่มาไอ้ยังงูเลยดิงูเลยเนี่ยตาผัดไปงูเว้ยไอ้หลูเปียวถ้าจังงูเลยสอดิขณะน่ะไปด้่มั้ยนอกจ้ะเห็นคว้ยเอามาเลยป่าเลยยังเนี่ยฉิ
ရိုက်တာတော့အဲ့လိုရင်တုံလဲပေါ့ဒါပေမဲ့နောက်နေ့ကျတော့အမနဲ့စကားပြောရင်အမကအေးစီပဲအပြင်မှာမောင်လေးတယောက်လိုပဲပြောတာကိုကကြတခါလေးဝါရီများနဲ့ဒိုင်လော့တွေရောအပြင်ဟိုပြီးရင်ဟိုဒရိုက်တာမလိုချင်တဲ့ပုံစံမရမှလည်းစိုးရင်ပြောအမကအပြင်တိုင်းပဲပြောနေငါလည်းအဲ့လိုပဲပြောကြည့်ရမယ်အမလည်းပုံမှန်အေးစီပဲလုပ်ပြီးဆိုအဲ့မှာအဲ့လိုပဲရပါတာအမကမြင်မြင်တာဟုတ်တယ်ဟုတ်တယ်အပြင်တိုင်းပဲအမအမလှုပ်လိုက်တာဒီတိုင်းပဲ AC ပဲလှုပ်လိုက်တာဒါပေမဲ့ကို့အတွက်ကြာဝါရီများတယ်ဆိုတော့အဲ့ရပဲပေါ့ဒါအမကြီးကအဲ့ဒါမြင်စရာပေါ့အဲ့ပုံ AC ပဲလှုပ်ရမယ်ဆိုတော့သိသွားတာတချို့ item တွေကကြတော့ဟုတ်တယ်ဒီကားလေးမှာဝန်းနေစရာလည်းတွေ့မယ်ဝန်းနာစရာလည်းတွေ့မယ်စိတ်ခံစားမှုအချင်းချင်းပတ်သက်တဲ့ခံစားမှုမျိုးစုံကိုပေးထားရဆိုတော့ဒီကားလေးကိုလုံးဝမပြတ်မကွက်ပဲချစ်တဲ့သူတွေတော့ပြတ်မကွက်ပဲကြည်တဲ့ကားလေးလို့ကျွန်တော်ပြောချင်ပါတယ်ကဲကြည့်ကြပါလို့ရတလည်းစုံမယ်လို့ထင်ပါတယ်အလိုအရင်ချစ်ပြီးတော့အရင်ပြစ်ဆက်တဲ့အရာတွေရောရှိရအများကြီးပေါ့နော်ရတစုံနေတော့ပြတ်မကွက်ပဲစောင့်ကြည့်ပြီးပါလို့ပြောချင်ပါတယ်အမားလည်းဟန်လင်းတဲ့ပြောတာပြည့်စုံနေပါပြီအဲ့တိုင်းပဲ